Leap ya legale ngagu mutine na. Aku tuwe. Ma ma ma. Sa mi ta ba ma. Leap ya lai ba. Ti ja la. Ba ji. Ta ya ro hou de no. Ba ji le. Ti ja wa ai. Ne le shoot de ma ni nya to tche ni lo shin tu saka poun man byo ya tan ma ho. Ai ma ne ne kwa le. Ta ko ne. Ti ja le ba. Leap ya lo tin ne ba.ลิปยาเบลทําลิปยาเอ้ลิปยาเบลทําไมสู้ลิปยาอ่ะลิปยาลีล่ะหึเออดิชื่อสุปยาเลยชื่อสุปยาเลยลิปยาเลกะลีงากูไม่ทันแน่นอนอ้าวตู่เว้ยมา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 ฟาลิปะปาบาลีต้องละต้องโมต้องละมาซอมตีจาวายตาตีจาวาบิตีจาเลยป่ะเล็บปลาดูเทนเนี่ยป่ะตูไม่ดีอ่ะตูอ่ะเนเน่ตัวอะไรซวยส่งนะยันดอยกว่าแหละตูอ่ะซวยกว่าด่าอีป่าวอ่ะรู้เพียงงั้นงั้นจะมาดิตีจาเล็บปลาไล่ป่ะตีจาล่ะบาจีแต่ก็หอบดิเนาะบาจีแหละแต่หอบดิมาซุปโอ้บาผิดลุซุปอยู่เล็บปลาดูเทนน่ะแหละอะมาไม่อ่ะป่ะเนาะอตันลีลีอตันลีโหน้าถามไปเล็บปลายังตั่ดแต่เนาะอีตั่ดอินเทอร์วิวตู้มีก้นนี่มีไอ้เฉยเนาะตลอดตั่ดแต่เทมาป่ะโอเคถ้าแม้ถ้าตู้ติ๊กตู้คาแรคเตอร์ได้ဝင်ว่าเลยสิบ่รู้ลงเลยตู้เล็บปลาคาแรคเตอร์ได้ဝင်ပြီးတော့เล็บปลาผิดตัวอีรู้ลงဟုတ်တယ်เออเอ้ยยုံลงတော့ไม่อ่ะอะมากูยုံจริงๆเนี่ยกูอ่ะตู้จริงป่ะบาจีเนี่ยอภิอามาฮับฮับป่ะว่าดิว่าโดดบาบาซิซีฟูซิตี้ซีฟูซิตี้西富 City 風你買風色風色對嗎啦殺了嘛我媽說比了 booking 15號殺殺你媽媽怎麼沒買殺他得買你媽你都殺沒你媽你都媽我阿媽殺沒阿媽你掉的玩具也 OK 吧对เอามาเลยเลยเนาะเพราะเลยคอมเมนต์นี่ဝင်จ่อเลยซุปปี้ดิซินซุปปี้ดิซินဆိုราอีပဲဒါซุปปี้ပဲဘာဖြစ်လို့မန်းတာလဲစဉ်းစားရမြန်အဲ့ဒါซุปปี้မို့လို့လေเอ๊ะတိကျပြောတိကျပြောနာเนาะမေးတဲ့သူကတိကျပြောနေရတော့အဲ့တော့တော်တော်များဘယ်လိုမန်းစားရမြန်လဲซุปปี้ကမသိဘူးဆိုပြီး live series တွေလုပ်လို့ရှင်အောက်ကနေပြီးတော့အဲ့မန်းမန်းတာဒီပထမဒီဗါလဲပမ်နှင်းစီလားနှင်းစီရတယ်နှင်းစီမှာမန်းတယ်ပြော lady bat လည်းမှန်တယ်ပြီးတော့ဆိုပြီးလိပ်ပြာလည်းမှန်တယ်အမှန်ဆိုတော့လိပ်ပြာလို့ထင်တယ်လိပ်ပြာလို့ထင်တယ်လိပ်ပြာလို့ထင်တယ် lady bat အဲ့ဒါလည်းကောင်းတာတချင်းဆိုတာတချင်းဆိုနိုင်တချင်းတိုင်းကောင်းဆိုနိုင်တယ်တေးကြွားရတယ်သူနဲ့ shoot တယ်မှာနေနေတော့တချင်းကြီးလို့ရှင်သူစကားပုံမှန်ပြောရအတန်မဟုတ်အဲ့မှာနည်းနည်းကွာလဲတောက်ကနေတိလိုက်တာဘာတိလိုက်တာတန်နဲ့ဘာလဲမတူဘူးကသူဆိုရင်ကိုရီမန်လိုက်လို့ရှင်ဟာဒါမခိုင်မဆိုပြီးမဆိုပြီးအတန်ချိုးတယ်ဒါပေမဲ့တချင်းဆိုရင်တိသွားရင်ရှူတယ်မှာအမတချင်းဆိုရင်အတန်အတူတန်မဟုတ်စကားပြောရတဲ့အတန်လို့မဟုတ်ဘူးဒါဆိုရင်လိပ်ပြားသေးချာကွန်ဖမ်ပေါ့ကွန်ဖမ်အမတို့ကြည့်ပြောပါမကြည့်ရဘူးသူတို့ကြည့်လိုက်လို့ရှင်အဲ့ဆိုမဟုတ်ဘူးလို့ပြောဘာပြန်ပြောလဲဆိုတော့အမတိူဆောင်ဆောင်မမေ့နဲ့ဟာအဲ့ဆိုလိပ်ပြားလားဒီမှာတခါကြီးကြွေးပြန်တယ်ကွာအုံလွှဲနေတာတမျိုးသူ့မှာမကြည့်ရအကြည့်ရတော့လို့ရှင်เนาะโอเคทําให้ฮอปปอซ่าฮอปปอซ่าညီမနေရတာဒီလက်ကောင်းမှာပါထမလို့ဆိုဟုတ်တယ်သူစိုက်ကူသွင်းထားဟုတ်တယ်အရင်ခင်ဝါကြအရင်ဒီမှာလည်းအရင်ချစ်တဲ့တငယ်ချင်းအားကူမှာ chemistry အရင်မိအရင်မိရတငယ်ချင်းဟုတ်တယ်တော်လည်းလည်းနဲ့ဘယ်လိုလဲကို့အမောင်ကြီးအာမတော့ငင်းပြောတော်လဲတော်တယ်တကယ်ခုနပြောသလိုမျိုးပေါ့ तू ကထင်းလက်အရင်ရှိရပေါ့ဆိုပိုင်းလေးရတရုတ်ဆောင်ပိုင်းဆိုလဲဘာလာလာ तू ရောဝေလာရရောအရင်တော်တယ်နော်ဘောဒီ series မှာအမနှစ်ယောက်အမရဲ့ညီမလေးနဲ့ तू အလုပ်တွေရလေအလုပ်တွေလုပ်လို့ကအရင်ဂုံယူရပေါ့နော်အပြစ်မှလည်းပြန်ပြောအဲ့လိုမှုမှုတွေပါရိုက်တဲ့ခါကျရင်သူတို့ညောင်ရဲ့ဒီအလုပ်လုပ်တဲ့ပုံမြင်ရတော့ဗောအရင်အားရရပေါ့နော်ဟိုဝေးလာယူဆိုလဲမြင်နေသူဒီထက်ပိုအများကြီးဖြုံမယ်ဗောသူ့ item လေးတွေမြင်ရတော့လေမဆိုပြရတော့ site ကပြိဝနေပြီသားဆိုပြောညီမလေးတွေပုံမှန်လဲအဲ့လိုစိတ်ရှိရဲတင်ပေးရဲပြောပြရဲအဲ့လိုမျိုးအခုလည်းအမပြောပြရတယ်ညီမလေးမယုံနာလိပ်ပြပဲတဲ့အမပြောပြရဲအမပြောပြရဲညီမလေးမယုံနာလဲဘာဖြစ်ဟုတ်ပေါ့โอเคငါ့ကိုလေမောင်ယုံလိုက်တယ်နော်အခုလဲတစူးတစားတယ်အခုချိတ်ပေးပါမယ်ချိတ်လိုက်တော့
ပြာပဲတော့ထမလိပြာအဲလိပြာပြောထမလို့ဆိုလိပြာတဲ့အဲ့တော့မဟုတ်ဘူးစုပြေးရကြတော့ဒီစုပြေးချင်းပုံမှန်မူဒီစုပြေးတော့ဒီဇကားရိုက်တယ်ဆိုလို့ရှိရင်ကားရိုက်ပုံမှန်မူတည်ပြီးတော့ဟိုတချို့ဟာတွေဆိုရင်ရောက်ခချာခန်းဆိုရင်လည်းအဲ့လိုမျိုးပေါ့နော်တမိုင်းပုံစံမျိုးလေးပြီအောင်လုပ်ရတာမျိုးရှိတယ်လို့အဲကျွားရဲဆိုအိမ်နောင်တဲ့ဆိုအိမ်နောင်တဲ့ character ပေါ့ဒီလို character လေးပုံမှာစီးမျောရတာမျိုးတော့ရှိတယ်ပေါ့နော်အခုတချင်းနေဆိုတဲ့အခါမျိုးဆိုရင်တော့ဆိုပြီးလို့ rock ချင်းဆိုရတာမျိုးရှိရယ် pop ချင်းဆိုရတာမျိုးရှိရယ်ပျော်နေတဲ့ပုံစံမျိုးလေးဆိုရတာမျိုးရှိရယ်အသေးကွဲတဲ့ feeling နဲ့ဆိုရတာမျိုးရှိရယ်အသေးကွဲတဲ့တချင်းကိုပျော်နေတဲ့ feeling နဲ့သွားဆိုလို့ရှိရင်မရဘူးပေါ့နော်ဆိုတော့အဲ့ဒီအပေါ်ဒီမှာမူတည်ပြီးတော့မူနည်းနည်းချိန်တဲ့အခါမျိုးမှာအာသူ့ရဲ့အတန်ကာလာကလည်းနည်းနည်းချိန်နိုင်တယ်ပေါ့နော်အဟိုပါပေါ့ဘယ်လိုပြောမလဲဒါမဲ့စုပ်ပြအတအရင်အခုဖြတ်လို့ရတယ်မပါဘူးထင်တာပဲ message မှာလိပ်ပြန်နေနေကြတော့ဘလို့အတန်နဲ့ဆိုခဲ့တာအဲဘုတီမေးကြည့်ရပါရောင်ရမ်းစီမလားလို့နော်အငါ့ကိုပြန်ဖမ်းမယ်ခဏနေဟုတ်လိပ်ပြလို့တခေါမှမပြောဘူးနော်စုပ်ပြမပြောဘူးလေမှန်တယ်လို့ပြောတာစုပ်ပြပြောနေမဟုတ်ဘူးလို့စုပ်ပြပြောရနော်အမကူရီမေပေါ်ပေါ်တော့ why အော်တကယ်လို့ဆိုပြပြောတာကဆိုပြမားအဆိုပြမားတယ်ဆိုလို့ရှိရင်မားတို့ကိုကျွေးမယ်ဆိုပြမှန်သွားတယ်ဆိုရင်အမမှန်သွားတယ်ဆိုရင်အမကကျွေးရမှာဘာလို့တော့ငါမှန်တာဘာလို့ကျွေးရမှာတော့အမမားတယ်ဆိုရင်မားပဲပြန်ကျွေးရမှာဩမဟုတ်လေအမကအမမလေးအဲ့လိုမျိုးငါငါတော့လဲကုန်ပြီလက်ပြမှန်တယ်လက်ပြဆိုလို့ရှိရင်အမကြွေးရမှာအမကြွေးရမှာဟုတ်တယ်လေအမကြွေးရမှာလေဟုတ်ဆမ်းမယ်ဩဟုတ်ကဲ့ကျေးဇူးပါလေကြွေးရမှာကြွေးရတူကြွေးရကြည့်မယ်လေးစောင့်ကြည့်မယ်